မြောက်ကိုရီးယားပေါ်ပုံမှုတင်းကျပ်တဲ့အရေးယူပိတ်ဆို့မှုဥပဒေချမှတ်ဖို့အမေရိကန်ကတင်သွင်းခဲ့တဲ့မူရန်ကိုကုလသမဂ္ဂလုံခြုံရေးကောင်စီမှဩဂတ်စ်လ5ရက်နေ့ကမဲခွဲဆုံးဖြတ်ခဲ့ရမှာကန့်ကွက်သူမရှိဘဲအတည်ပြုလိုက်တယ်လို့ရိုက်တာသတင်းအရသိရပါဗျ။ကုလသမဂ္ဂကအတည်ပြုလိုက်တဲ့အရေးယူပိတ်ဆို့မှုဥပဒေကမြောက်ကိုရီးယားရဲ့ပြပတင်ပို့ကုန်တွေကိုပြစ်မှတ်ထားခဲ့ပြီးပိတ်ဆို့မှုကြောင့်မြောက်ကိုရီးယားဟာနှစ်စဉ်ဝင်ငွေဒေါ်လာ1ဘီလီယံခန့်ထိခိုက်သွားမှာဖြစ်တယ်လို့လည်းသတင်းမှာဆိုထားပါဗျ။မြောက်ကိုရီးယားဟာလက်တလောကာလများမှာ၎င်းရဲ့နျူကလ িয়ার နဲ့ဒုံးကျည်စမ်းသပ်မှုများကိုအရှိန်ဟုန်မြင့်လှုံ့ဆော်လာခဲ့ပြီးပြီးခဲ့တဲ့လအတွင်းကလည်းတိုက်ချင်းပြစ်ပယ်ထိန်ဒုံးကျည်စမ်းသပ်မှုနှစ်ကြိမ်ပြုလုပ်ခဲ့ပါဗျ။မြောက်ကိုရီးယားတို့စမ်းသပ်ခဲ့တဲ့တိုက်ချင်းပြစ်ပယ်ထိန်ဒုံးကျည်ဟာအမေရိကန်အထိကောင်းစွာရောက်ရှိနိုင်တယ်လို့ကြွမ်းကျင်သူများကသုံးသပ်ပြခဲ့ပြီးနောက်ဝါရှင်တန်နဲ့ပျုံယန်းတို့ရဲ့ရှိပြီးသားတင်းမာနေမှုတွေဟာပုံမှန်မြင့်တက်လာခဲ့ပါဗျ။ဒါကြောင့်မြောက်ကိုရီးယားပေါ်ပုံမှန်တင်းကျပ်တဲ့ပိတ်ဆို့မှုတွေချမှတ်ဖို့အမေရိကန်ကကုလသမဂ္ဂလုံခြုံရေးကောင်စီတန်းမူကြမ်းတင်သွင်းခဲ့ရမှာလုံခြုံရေးကောင်စီကမဲခွဲဆုံးဖြတ်ပြီးအခုလိုကန့်ကွက်သူမရှိအတည်ပြုပေးလိုက်တာလည်းဖြစ်ပါဗျ။ကုလသမဂ္ဂရဲ့ပိတ်ဆို့မှုအသေးအရာမြောက်ကိုရီးယားရဲ့ပြည်ပပုဂ္ဂိုလ်များဖြစ်တဲ့ကြောင်မီသွေး၊တန်မနီနဲ့တက်တူရိုင်းများအပါအဝင်စားသောက်ကုန်များဖြစ်တဲ့ငါးပင်လယ်စာတို့ကိုအပြည့်အပြည့်ပိတ်ပင်သွားမှာလည်းဖြစ်ပါတယ်။အဲဒီကုန်ပစ္စည်းတွေကနေမြောက်ကိုရီးယားဟာနှစ်စဉ်ဝင်ငွေခန့်မှန်းချေဒေါ်လာ3ဘီလီယံခန့်ရရှိနေတယ်လို့လည်းသတင်းမှဆိုထားပါတယ်။ဒါအပြင်မြောက်ကိုရီးယားကိုတစ်ဖက်တစ်လမ်းမှပြည်ပဝင်ငွေရှာဖွေပေးနေတဲ့ပြည်ပတို့အလုပ်သမားများတိုးမြင့်ဆင်လွတ်နေတာတွေကိုတားဆီးသွားမှုဟာလည်းကုလသမဂ္ဂရဲ့ပိတ်ဆို့မှုအသေးထဲမှာပါဝင်တယ်လို့သိရပါတယ်။